耶稣呢，伫咱们的那个什么，其中撇的瓦比段的啊，都滴哎呀，其中撇哪的，咱那个人不都表了呀吧嘞？哎呀，那当官的东东文清系的，咱那边从德胜他嘞，啊，最终呢，等那西边的啊，龙岩的那快西他嘞，得的苦路啊，东德都滴啊，表你讲撇吧嘞？表示关西都呢，前桥比表示多少个了？也看你嘛，西边的偏偏没声音嘞，你嘛现在讲带路呀嘞？带哪呗？而且侬话说嘞，啊，你那个公交来西的，人家今天别来西的，啊，那幺六米修改来西的，哎，你老苗变老老样的，哎，老在看家人嘞，你看比都这边都看像嘛撇的，就那如果老奶奶老爷的出来，碰上就啊，路蛮先生辛苦的碰上就撇多的都漂老样的啵，但年年是个来么好的路，但也得蛮也生的是个来么好啵。结果路蛮先生漂的碰上就带有多了啵，啊，路漂老样吧。所以地没家里嘛啦，地都地阿那点事搞上过来，我配合他嘞。地年年孙女为老多没玻璃，哎他妈的给带你嘞，留了么包？哎他妈哦，爷爷嘞么包玻璃？么带的破的呢？孙女没破玻璃？哎么带的嘛啦？地都没有标嘞，切你玻璃？他妈边边几年收了钱来啦？地爷爷啊，姑娘标的都没有不？光说标的都没有不？哎呀来啦，我标你家收了钱。爷爷前头转嘛，几串拉的，哎阿个，你妈比嘛，我得比了先，徒弟阿都属于着表你家的，亲你当骗你的，说那都苦阿家了，那第四大个，第八嘛，那南安爷爷，那四爷爷苏木屋的差别的嘛，你那母女的亲嘛，那爷爷老伯嘛，也看比你的嘛，第欧洲人家的阿里吧，伢伊地少难来呐，老老松。第一看比那些没有了十多天，包腰了的亲那天腰那边过来，说，哎老人家鸡妈多阿比，哎老人家的腰了的，哎呦，那谁讲是啊？天朝内马拉，带内马拉是不着，那路途啊没了的，没过你了，只能追下的，说，鸡婆妈不留面来讲的。哪趟你在别的国，一看比都的哟的，只能路。苦没工的苦心没听呢，把张 A 一样带你的来说没工不？哎，那阿罗就那听呢，就那第四五十九沟通的那那趟事故嘛，就那路因那边的工嘛，表他话失败了。阿罗也看一遍呢嘛，现在都为国外表参观呢，啊，没有他路苗也多，所以 confederation 的这个路都都已表达了，国外欧洲朋友当熟了不咯？所以阿拉讲都带给的时候，都表达失败了。所以阿拉我他妈帕拉曼的呢，就那听呢。foundation เนี่ยอาชีพกันเพิ่นเนี่ยเราตีบ่รู้แล้วบ่เอียบ่าจ้องต่ายนี่เลยสรแล้วเราหน้าเลยบ่หน้าเลยบ่รู้แล้วสรเราหน้าเลยมั้ยสรเนาะเราทีเนี่ยอภิเษกถั่วไปแล้วสรรอบต่อคือว่าเราไอ้หลูเว้ยเอหลูเว้ยตะชาต่ายในละนักไก่อภิเษกเนี่ยบ่าจ้องต่ายนี่เลยสรตรุ่ยပြောได้โกบันปะทั้งกันโกบันปะทั้งกันด้วยมิมิกันจมามิมิผ่านดีกันด้วยไต่จ๋าบ่เลยเนาะไอ้คามาคุณน่ะပြောทั่วไปโหลเว้ยสิปั้นเนี่ยดิสิตักก็อ๋อจะใครมาอ๋อไต่บัวได้เปลี่ยนพลันไต่ไหนมาล่ะสู้เราในเงี้ยเราเสียต้องตัดแต่ตุ๊กเรตีเดียไม่คุ้นทุกจ่าละบ่กูจีโนโร่ไม่จ่ายดีกันพิเคเร่เกี่ยงปีเดียมาพิเคเร่เดบัวบัวมาพิเคเร่ไต่บัวได้เปลี่ยนจีเมย์ส่งไต่บัวเงี้ยรีบบ่เนาะอยู่เปลี่ยนจีเมย์ส่งเนาะพี่ว่าจ่าเลยสกันบังเนี่ยจงเซกูเราเนี่ยจะช้าสกันเงี้ยรีสกันเดลี่รีบบ่เนาะกูเกี่ยนเอลี่เนี่ยผู้บังตะเพื่อรีบผู้บังตะเพื่อสู้ราคามาเลยจีโนโร่ต้องตัดด่าเราปีเดียบที่เลป่าละบ่ตัวนี้พี่ก็เปลี่ยนใต้နိုင်ငံတော့ကျွန်တော်တွေ့ရတယ်။ဘယ်ဘောဘူးတိုက်ပွဲမှာဆိုရင်လဲထူးခြားတာကစစ်ကူမလာနိုင်တော့ကျွန်တော်တွေ့ရတယ်။လေကြောင်းအကူကပဲဝင်ပြီးတော့ဘုံချင်းနိုင်နေဘုံချင်းတဲ့ခါမှာလားထိရောက်မှုတိတ်မရှိတာတွေ့ရတယ်။တကယ်တော့အဲ့ဒီဘောဘူးစကန်နဲ့တိတ်မဝေးတဲ့နေရာမှာပဲတန်ရင်တရင်ရှိတော့လဲအဲ့တန်ရင်ကစစ်ကူမလာနိုင်တော့တွေ့ရတယ်ပေါ့။ဆိုတော့မြန်မာစစ်တပ်ကတိုက်ရိုက်ခိုက်ရေလက်ရုံးရည်နဲ့ပတ်သက်ပြီးတော့မေးခွန်းထုတ်နေတဲ့အချိန်မှာဒါတွေဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်ဖြစ်ပါတယ်။ကရင်ပြည်နယ်လိုနေရာမှာတော့မှတိုက်ပွဲကြီးတွေပြန်ဖြစ်လာနိုင်တယ်ဆိုပြီးတော့တုံ့တက်တဲ့ဟာတွေရှိတယ်ပေါ့နော်မြန်မာစစ်တပ်ကလည်းအခုအာဏာသိမ်းတဲ့ချိန်နဲ့စပြီးလှုပ်ရှားနေတဲ့တမပေါင်းက30လောက်ရှိတယ်အဲ30လောက်ရန်ကုန်မင်းကလေးစကိုင်းမကွေးနဲ့အတိုင်းအတာနယ်တွေမှာဖြန့်ကျက်ထားတာဖြစ်တယ်ပေါ့နော်အဲသူတို့ခြေတန်းထွက်ရတယ်နှစ်ပေါင်နေရတက်တွေလည်းရှိတယ်တက်တွေကလည်းအရန်ကိုပင်ပန်းနေရအောင်ကျွန်တော်တွေ့ရတယ်နောက်တက်တွေစိတ်သက်ပြတ်နေတဲ့အချိန်လည်းဖြစ်တယ်စီကံပြတ်နေတဲ့အချိန်လည်းဖြစ်တယ်တက်ရဲ့ဂုံတိတ်ခါလည်းပြည်သူတွေရဲ့အမြင်မှာ0လို့ပြောလို့ရတဲ့အတုံညအနေထားမှာရှိနေတဲ့အနေထားတစ်ခုပေါ့နော်အဲအဲ့လိုအခြေအနေမှာတကယ်အခုအချိန်မှာတကယ်တမိုင်းဆင်လာရှိတဲ့ KNL KNU လို့တိုင်းသားအဖွဲ့တွေတိုင်းသားတက်တွေနဲ့အေးအေးလို့အင်အားကြီးမလာတဲ့လူထောက်ခံမှုပြည်သူထောက်ခံမှုရှိတဲ့ရခိုင်မှာပြည်သူထောက်ခံမှုရှိတဲ့အေးအေးနဲ့ပြန်ပြီးတိုက်နေဆိုရင်
တကယ်တိုက်နိုင်မှာလားဆိုတာတော့မေးခွန်းထုတ်ဆရာပဲလို့ကျွန်တော်ထင်တယ်။ပြည်သူလူထုဒုက္ခမရောက်စေခြင်းလို့ထိမ့်သိမ့်နေတာဖြစ်ပါတယ်လို့ပြောလို့ဆိုခွင့်ရှိသူကပြောကြတာဖြစ်ပါတယ်။ပြောချင်တာကတော့တိုက်ပွဲတွေပြန်ဖြစ်ပြီဆိုရင်တော့ဒုက္ခရောက်မှာကတော့ရခိုင်ပြည်သူလူထုပဲဖြစ်တယ်။မြန်မာစစ်တပ်အနေနဲ့ကလည်းအခုလုံးနေတယ်လို့ပဲရခိုင်ပြည်သူလူထုကိုရွာတွေမိရှုမယ်လက်နက်ကြီးနဲ့ပြစ်မယ်ဘုံကျဲမယ်ဆိုတဲ့ဟာမျိုးတွေဖမ်းမယ်စီးမယ်ရွာလုံးကျွမြေလန်စနစ်တုံးမယ်ဖျက်သေးပြတ်တုံးမယ်ဆိုတဲ့ပုံစံမျိုးချင်းချောက်တယ်လို့ယူဆလို့ရပါတယ်ဒါမျိုးကိုလည်းအခုတခြားတိုင်းသားနယ်တွေမှာရောစကိုင်းမှာရောမကွေးမှာရောကျင့်သုံးနေတာကျွန်တော်တွေ့ရတယ်ဆိုတော့အဲ့လိုပုံစံမျိုးချင်းချောက်ပြီးတော့အခုဒီငင်းငယ်ဆွေးနွေးပွဲလုပ်နေတဲ့အချိန်မှာပဲစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိတော့ထွက်ပြီးတော့တိုင်းသားအဖွဲ့တစ်ခုဖြစ်တဲ့ AA ပေါ့နော် AA ဆိုရင်လည်းဒီတိုင်းသားတစ်နိုင်ငံထဲမှာအကြီးဆုံးဖြစ်တဲ့ဝါပြီးသွားရင်အာဒုတိယအင်အားအကြီးဆုံးဖြစ်လာတဲ့လက်နက်ကင်ဖွဲ့လို့ပြောလို့ရပါတယ်အင်အား2000ကနေ3000ဝန်းကျင်ရှိတယ်လက်နက်ပြေဆုံးတက်ဆင်ထားတယ်အထွေထွေနဲ့တန်တန်နဲ့ရှိပြီးသားလူငယ်တွေနဲ့ဖွဲ့စည်းထားတဲ့တပ်တစ်ခုလို့အာတုံးတက်သူတွေကပြောနေကြတာဖြစ်ပါတယ်ပြောရဆိုခွင့်ရှိသူအနေနဲ့ချင်းချောက်ပြီးပြောဆိုသွားတာကတော့ရခိုင်ပြည်မှာစစ်ပွဲတွေပြန်ဖြစ်မယ်ဆိုရင်လည်းမြန်မာစစ်တပ်ကတိုက်လို့ရတယ်တိုက်မှာပဲအရင်တုန်းကဆိုရင်လည်းလေတပ်ကပုံကြတာရှိတယ်လက်နက်ကြီးနဲ့ပြစ်တာရှိတယ်ဟာလာရွာတွေမိရှုခဲ့တာရှိတယ်အဲ့ဒီလိုမျိုးပြန်လှုပ်လို့ရတယ်အဲ့လှုပ်တဲ့ခါကျရင်လည်းရခိုင်ပြည်သူတွေပဲဒုက္ခရောက်မှာဖြစ်တယ်ကျွန်တော်တို့ကလှုပ်နိုင်တယ်လှုပ်ရဲတယ်ဆိုတဲ့ပုံစံမျိုးအလူမိုင်းဆန်ဆန်စင်ခေါ်တဲ့ပုံစံမျိုးဖြစ်သွားတယ်လို့ပြောလို့ရတယ်ပေါ့ဒါငြင်းငြင်းစကားလည်းမဟုတ်တို့တန်ရေးတမန်ရေးဆန်တဲ့စကားလည်းမဟုတ်ပါဘူးရက်ွက်လူမိုင်းဆန်ဆန်ပြောတဲ့ပုံစံမျိုးတက်ရောက်သွားတာပေါ့ဒီဆိုလည်းဒီတိုင်းမတဲ့ကိန်းတဲမှာအကြီးဆုံးဖြစ်တဲ့ဝါပြီးသွားရင်ဒုတိယအင်အားအကြီးဆုံးဖြစ်လာတဲ့လက်နက်ကင်ဖို့လို့ပြောလို့ရပါတယ်အင်အား2000ကနေ3000ဝန်းကျင်ရှိတယ်လက်နက်ပြေဆုံးတက်ဆင်ထားတယ်အထွေထွေနဲ့တန်တန်နဲ့ရှိပြီးသားလူငယ်တွေနဲ့ဖွဲ့စည်းထားတဲ့တပ်တခုလို့အာတုံးတက်သူတွေကပြောနေကြတာဖြစ်ပါတယ်ပြောရဆိုခွင့်ရှိသူအနေနဲ့ချင်းချောက်ပြီးပြောဆိုသွားတာကတော့ရခိုင်ပြည်မှာစစ်ပွဲတွေပြန်ဖြစ်မယ်ဆိုရင်လည်းမြန်မာစစ်တပ်ကတိုက်လို့ရတယ်တိုက်မှာပဲအရင်တုန်းကဆိုရင်လည်းလေတပ်ကပုံကြတာရှိတယ်လက်နက်ကြီးနဲ့ပြစ်တာရှိတယ်ဟလာရွာတွေမိရှုခဲ့တာရှိတယ်အဲ့ဒီလိုမျိုးပြန်လှုပ်လို့ရတယ်အဲ့လှုပ်တဲ့ခါကျရင်လည်းရခိုင်ပြည်သူတွေပဲဒုက္ခရောက်မှာဖြစ်တယ်ကျွန်တော်တို့ကလှုပ်နိုင်တယ်လှုပ်ရဲတယ်ဆိုတဲ့ပုံစံမျိုးအလူမိုင်းဆန်ဆန်စင်ခေါ်တဲ့ပုံစံမျိုးဖြစ်သွားတယ်လို့ပြောလို့ရတယ်ပေါ့ဒါငင်းငင်းစကားလည်းမဟုတ်ဘူးလို့တန်ရေးတမန်ရေးဆန်တဲ့စကားလည်းမဟုတ်ပါဘူးရက်ွက်လူမိုင်းဆန်ဆန်ပြောတဲ့ပုံစံမျိုးတက်ရောက်သွားတာပေါ့အဲ့လိုပြောလို့ရပါတယ်ဆိုတော့ဒီမကြခင်မှာလားဒီသူတို့ဒီအနာသိစစ်ကောင်းဆောင်ကိုယ်တိုင်ကဖိတ်ခေါ်ထားတဲ့ဒီငင်းငင်းဆွေးနွေးပွဲလုပ်တော့မယ်ပေါ့လေအဲ့ဒီမှာတကယ်တိုက်နေတဲ့လူတွေကမပါဘူးအဲ့ဒီမှာဟိုအေးအေးရလည်းမပါဘူးပေါ့လေမတိုက်တဲ့အဖွဲ့တွေနဲ့ဆွေးနွေးမဲ့ပွဲပေါ့လေအဲ့မတိုင်ခင်မှာဟလာဒီလိုမျိုးပြောတဲ့အခြေအနေပေါ့လေဘက်မှာပြန်ပြီးကြည့်မယ်ဆိုလို့ရှိရင်လေဟလာဒီအေးအေးကခုနပြောသလိုမျိုးပေါ့ကိုအောင်စောပြောသလိုမျိုးပေါ့အင်အားကလည်းဟလာဟိုအခုပြောနေကြတာဆိုလို့ရှိရင်အေးရဲ့အချိန်တိုအတွင်းမှာကြီးထွားလာတဲ့အင်အားကမြန်မာပြည်မှာဝတ်တက်ပြီးလို့ရှိရင်ဒုတိယလို့ဆိုပြီးတော့ပြောနေကြတဲ့အခြေအနေတောင်ဖြစ်နေတယ်ဆိုတော့နောက်တစ်ခုကကြတော့ဟလာဒီစစ်တပ်ကဒီဘက်မှာဟလာဟိုနိုင်ငံရေးရဟလာစစ်ရေးရစိုးမိုးဖို့တခြားဘက်တွေမှာမျက်နှာမူနေတဲ့အချိန်မှာဟလာအေးအေးကနောက်ပိုင်းမှာရခိုင်ပြည်နယ်ထဲမှာဒီအုတ်ချွေရန်ရားတွေပါအများကြီးတိဆောက်လာနိုင်တာဟလာနောက်ဆုံးဒီရခိုင်ပြည်နယ်ရဲ့မြို့ရွယ်စစ်တွေအထိ